မူးစရာရှိရင်မူးလိုက်တယ်အလုပ်လုပ်စရာရှိရင်လုပ်တယ်ပြီးရင်ကိုလုပ်ချင်တာလုပ်တယ်အဲ့လိုမျိုးပေါ့ပါအဲ့လိုမျိုးနေတာများတယ်ဒါပေမဲ့ဖူးရတော့နည်းနည်းပို့ပြီးတော့ပို့ပြီးလွတ်လပ်နေတာများတယ်ကျွန်တော်ကနည်းနည်းဟိုထိန်းချုပ်တင်းနေလေးထိန်းချုပ်ထားရတယ်မှာပါเนาะ Yes အတူမျိုးနဲ့နော်15မိနစ်အောက်ကလေးအတူမျိုးနဲ့သူတော်မှာ the one and only sister လို့ဆိုပြီးတော့ပြောတာသူ့ကိုတခုဆိုတိုင်မင်းလေဟိုလုပ်ငန်းကိစ္စရောတိုင်မင်းလေတခါအဲကွယ်ဘာလို့ကြာလဲအဲ့လိုတော့မပြောတတ်ဘူးအဲ့လိုတော့မပြောတတ်ဘူးပြီးနေတာလေအပြီးပြီးတော့အချာကြီးပြောနေတာလေရှိအဲ့လိုတော့အဲ့လိုတော့မပြောတတ်ဘူးသူဒီလိုပဲပေါ့ခုနပြောလို့ပေါ့နော်ငငယ်တုန်းကအသေးကွဲတဲ့အချိန်ကတော့ပူကြမယ်လို့ထင်တာပေါ့ဒီအခုအသေးကွဲတယ်လို့ပြောပေမဲ့လည်းဓာကြီးကတော့ဟိုငါအသေးကွဲနေရဆိုအဲ့ရလဲလဲနေတာမျိုးတော့မဟုတ်ဘူးပေါ့နော်လူကခုနပြောသလိုရင်းချက်လာတာနဲ့အမျှကတော့ကိုလို့ဆရာရှိရအလုပ်တော့လုပ်နေတယ်အတက်ဆိုင်တာလေးရှင်သတိရတယ်အာတခါလေကြရင်မူးတဲ့ချိန်ဖီးရပေါ့အဲ့ဒါကြည့်ဒီပေါ်မှာလေးအလုပ်ဖီးနေတဲ့အချိန်မှာအဲ့လိုမပါဘူးလို့ပြောရင်ကျတော့လေ feeling တိတ်မရှိဘူးပုံစံဖြစ်သွားမှာပေါ့နော်အဲ့လိုတော့မဟုတ် feel နေတယ်ရှိတယ်ဒါပေမဲ့ဟိုပါပေါ့နော်မထုတ်ပြမထုတ်ပြရတာပေါ့နော်မထုတ်ပြရတာအဲ့လိုရင်းရင်းချက်ချက်အဲ့လိုတော့ဟုတ်တယ်ရင်းရင်းချက်ချက်အဲ့လိုတီတီငိမ့်ငိမ့်နဲ့ပဲဘာမှမဖြစ်သလိုပဲတဲ့ကွာအဲ့ဒါတကယ်တောင်မေးတယ်တဲ့ကွာဆိုဘယ်နာလေးကကွဲနေရလဲဘာမှလည်းမဖြစ်သလိုပဲဟိုနေ့ကလည်းမဖွင့်တဲ့တွေ့ပြောပြောတာအဲ့ကွဲတာဆိုရင်အင်းကွဲနေရလေဟုတ်ပါဦးလေนี่ดิอ่ะเต้กวยปုံนะโหอ่ะเราเลยโหฮัททูฮัทท็อปไปแล้วก็เจอแล้วตะคาลิเลยเปล่าเปล่าตะคาลิเปล่าเปล่าเออไม่ปุ้ยเนี่ยจ้ะรออย่างโหโหเปลี่ยนกายมาลาราเยพี่ก็นิดดิเลยเนเน่จ่าลาอยู่ป่ะเนาะไม่ปุ้ยเนี่ยอ่ะสอโหตู่เรามา the one and only sister ลูกสรุปว่าเปล่าราตู่ตะคูสุไตมินเนี่ยโหลงงานเกษายอไตมินเนี่ยอะปุ้ยอ่ะอายหัวเอาไปป่ะโหคนเนี่ยจ้ะรอအဲ့တည်းတူတယ်အဲ့လိုမျိုးဟိုမူးစရာရှိရင်မူးလိုက်တယ်အလုပ်လုပ်စရာရှိရင်လုပ်တယ်ပြီးရင်ကိုလုပ်ချင်တာလုပ်တယ်အဲ့လိုမျိုးပေါ့ပါအဲ့လိုမျိုးနေတာများတယ်ဒါပေမဲ့ဖူးရတော့နည်းနည်းပို့ပြီးတော့ပို့ပြီးလွတ်လပ်နေတာများတယ်ကျွန်တော်ကနည်းနည်းဟိုထိန်းချုပ်တင်းနေလေးထိန်းချုပ်ထားရတယ်မှာပါဟုတ်အဲ့ဒါကြောင့်ဟိုတိုက်ပေါ်လာလို့ဖြစ်တာကဘာညာရင် open အာအဲ့လိုမျိုးဟုတ်တယ်အကျိုးအဓိကတော့ဟိုဟိုးရင်ကလေးကကျွန်တော်ဒါအခုနောက်ပိုင်းမှာလာဒီအလုပ်လုပ်တဲ့နောက်ပိုင်းမှာလာစကားနည်းနည်းညားတက်လာတာအရင်တော့ဆိုကျွန်တော်စကားသိမပြောဘူးဟိုလူတွေနဲ့တွေ့လဲဘာပြောလို့ပြောမှန်းမသိဘူးအဲ့လိုမျိုးငင်းငင်းလေးနေတာညားတာနေဆိုအဲ့လိုအဲ့စိတ်ကလည်းရှိနေသေးတာပေါ့နော်ပြီးတော့ဒီအခုနောက်ပိုင်းမှာကိုယ့်အဲ့လိုမျိုးအဲ့လိုမပွေးနဲ့ခင်နေပေါင်းနေဆိုတဲ့အချိန်မှာလည်းအဲ့လိုဟိုပေါင်းတော့ပေါင်းတယ်အဲ့လိုမျိုးဘယ်လိုပြောလဲမပွေးလောက်အဲ့လိုမျိုးကြီး open မဟုတ်ဘူးလို့ကိုယ့်ကိုခံစားရတာပေါ့မပွေးရလည်းပြောပါတယ်နင်းနဲ့ဟုတ်ပါဖြစ်နေတာမသိဘူး။အဟိုးရဲ့ဒါရဲဟိုပောက်တဲ့ live ပေါ်တာကြည့်လိုက်ရအောင်။ဒါသူ live ကျွန်တော်မကြည့်လိုက်ရအောင်။ကျွန်တော်အဲ့ video clip အတူလေးတက်တော့မှကြည့်လိုက်ရအောင်။ Cheers အတူမြူနဲ့နော်16မိနစ်အောက်ကလေးအတူမြူနဲ့။ Yeah ခုနေတော့တယ်နော် Cheers Man she ငါထိုင်ကြည့်ငါချလူကြ။တော်လေးပဲတော့သူကြည့်ချင်တဲ့လက်ခံ။ဒီစိတ်ကူအဓိကတော့ဖောက်ခွဲကြည့်ချင်လားဟိုပေါ့ဖောက်ခွဲကြည့်ချင်လားဆိုတော့ခုနပြောသလိုပေါ့နော်တယောက်နဲ့တယောက်နဲ့မပွင့်နေရဟိုတချို့နေတိုက်တူတာမျိုးကြီးရှိတယ်တချို့ဟာကြီးကြမတူဘူးပေါ့နော်ဒါပေမဲ့ဟိုမပွင့်နေရမှာဆိုရင်ဆိုပြီးတော့ကျွန်တော်ခံစားကြည့်ရမျိုးရှိတယ်အဲ့ဒီချိန်ကြာရင်တော့ဖြစ်ကောင်းဖြစ်နိုင်တယ်ဘာလို့လဲဆိုတော့ဟိုဘယ်လိုပြောမလဲအောင်မြင်နေတဲ့မင်းသမီးတယောက်အဲ့မှာဟိုဘယ်လိုပြောမလဲလည်းနဲ့သူ့အတွက်စိတ်ထက်ကြစရာတွေ stress တွေအရင်ရှိလာတဲ့အချိန်မှာကြာတော့ဟိုတခါလေးတော့လေလုတ်ဖြစ်မှာပေါ့နော်လုတ်ဖြစ်မှာပေါ့အဲ့ဒါကိုလေဟိုတူတောင်းနဲ့တောင်းနဲ့တော့အမြင်မတူဘူးပေါ့နော်ဟိုတချို့တွေဟို main လေးရက်တော့လို့ကြိုက်ကြတာမကြိုက်ကြတာရှိတယ်ဒါပေမဲ့ဒါကတော့ဒီဘက်ခင်မှာတော့အဆင်ပြေပါတယ်ဘာလို့လဲဆိုတော့အကုန်လုံးကလူတိုင်းလို stress တွေအရင်များလာတာနဲ့အများဒီ stress ကိုဘယ်လိုပြန်ထုတ်မလဲပေါ့နော်အဲ့ဒါနဲ့ဟိုတိုင်းတာရမယ်ထင်တယ်ဟုတ်ဟုတ်ဒါလေးရောင်ရဲ့စိတ်ထွက်ပေါက်တော့အောက်လက်ကြတော့ကျွန်တော်လည်းမပွေးလို့ပဲအဲ့ဒါအတူပဲအဲ့ဒါအတူဒါပေမဲ့ကျွန်တော်ကကျတော့မပွေးရကျတော့အဲ့ဒါကလည်းသူဟိုဒီပေါ့နော်ကိုဗစ်ကာလာလည်းဖြစ်တာဆိုတော့သူအိမ်ယူထဲမှာတယောက်တည်းနေရတာများလာတာနဲ့များအဲ့လိုအဲ့တော့စကားပြောဖို့မရှိတော့အဲ့လိုမျိုး live နဲ့ပြောလိုက်တာဖြစ်ကောင်းဖြစ်နိုင်ကျွန်တော်ကျတော့ကျွန်တော်လည်းတောက်တယ်
အဲပြီးရင်တငယ်ချင်းတွေနဲ့အဲ့လိုမျိုးဘယ်လိုပြောမလဲတွေ့ပြီးပြောတယ်ကျွန်တော်အဲ့လိုမျိုးတို့ကငါဘာဘယ်လိုဖြစ်နေလဲစိတ်ညစ်နေလဲဘာကြောင့်စိတ်ညစ်နေလဲအဲ့လိုမျိုးပေါ့နော်အဲ့လိုတွေတော့တိုင်ပြီးပြအဲ့လိုမျိုးနှစ်ခုပေါ့နော်ဟောကွာကျွန်တော်ကကျတော့အဲ့လိုမျိုးဟိုဒါပေမဲ့ကျွန်တော်လည်းဟိုတက်တော်တော်လုလိုက်တယ်ကျွန်တော်လည်းလုလိုက်မိသေးတယ်လုလိုက်မိသေးတယ်ဆိုတော့အဲ့တော်တော်ကဟိုဟာ second wave မှာအကုန်လုံးပြန်ပြီးတော့ဒီ lockdown ချတာတဲ့အချိန်မှာအိမ်မှာအရင်တားအရင် lonely ဖြစ်လာတယ်အလုပ်လည်းမရှိဘူးဘာလို့အမှမလဲမသိဘူးဇကားကြီးတဲ့အိတ်တင်ဟုတ်တယ်ဘယ်တော့ပြန်စားမယ်မလဲမသိဘူးအဲ့တော့ဇကားကြီးရဲ့အိတ်တယ်အဲ့မှာအရင် stress ကြီးကအရင်များတာတင်မလားဆိုတော့အဲ့ဟာပေါ်မှာ mood တည်ပြီးတော့လှုပ်ဖြစ်ကြတယ်ကျွန်တော်လည်းတစ်ခါ live လုပ်နေတယ်ပြောဒါပေမဲ့ကျွန်တော်ကံကောင်းတယ်ကျွန်တော်ချက်ချင်းပြန်ဖြတ်လိုက်တယ်ဟုတ်နော်အော်နည်းတယ်ကျွန်တော်ဘာပြောမှမသိတာဒါပေမဲ့အဲ့နေရာအဲ့တနေရာမူးတာလားမသိတော်တော်အကြာကြီးပြောရတယ်ပြော